မနိုင်ငံရဲ့အစိုးရတက်မတော်နဲ့နိုင်ငံရေးပါတီတွေအနေနဲ့မိမိအကျိုးအတွက်မကြည့်ပဲနိုင်ငံအကျိုးအတွက်ရှေ့ရှုဖို့လူထုခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ကတိုက်တွန်းလိုက်ပါတယ်။အစိုးရနဲ့ဒီမိုကရေစီလူသားရဲ့ညီအစ်ကိုတွေနဲ့တက်မတော်ဆရာဟာအားလုံးရဲ့နိုင်ငံရဲ့အကျိုးကိုပဲရှေ့ရှုရမှာဖြစ်ပါတယ်။အစိုးရကလည်းကိုယ့်အကျိုးကိုပဲရှေ့ရှုဖို့ရှေ့ရှုလို့နိုင်ငံရေးပါတီရဲ့အဖွဲ့အစည်းတွေကလည်းမိမိတို့အကျိုးပဲရှေ့ရှုဖို့ဖြစ်ပါဘူး။တက်မတော်ဆရာလည်းတက်မတော်ရဲ့အကျိုးကိုပဲရှေ့ရှုဖို့ဖြစ်ပါဘူး။ဒီအားလုံးဒီတရားစုံတုံးစုလို့ဟာနိုင်ငံနဲ့ပြည်သူရဲ့အကျိုးကိုရှေ့ရှုကြည့်တော့အဲ့ဒီဟာကအဓိကထားကြည့်လို့သွားမယ်ဆိုလို့ရှိရင်အချင်းချင်းပူးပေါင်းဆောင်ရွက်ကဒီကမှပြီးတော့ချုံးနေတာ။လေကျေကျော်ကလွတ်မြောက်လာပြီးတနစ်တာကာလအတွင်းလွတ်ဆောင်ခဲ့တာတွေနဲ့ပတ်သက်လို့ပြုလုပ်တဲ့ဒေသဆင်းလွဲမှာဒေါအောင်ဆန်းစုကြည်ကပြောဆိုလိုက်တာပါဒီခန္ဓာကိုရန်ကုန်မြို့ဆွေကုန်းတိုင်းလမ်းကမျိုးသားဒီမိုကရေစီဖွဲ့ချုပ်ရုံးမှာနိုဝင်ဘာလ14ရက်နေ့ကကျင်းပပြုလုပ်ခဲ့တာဖြစ်ပါတယ်ဆိုတော့ခဏခဏပြောခဲ့တဲ့ကိစ္စကတော့ထားလိုက်ပါတော့ဥပဒေစိုးမိုးရေးပေါ့။အဲ့ဒါလည်းဟာနဲ့လည်းကိုယ်ပွဲလေးတာဒီဥပဒေစိုးမိုးရေးနဲ့ပြည်တွင်းရင်းကြရတော့ပြောပြီးအဲ့တော့ဒါလည်းတော့တစ်ခါဘူးဆိုအရေးကြီးဆုံးလဲဆိုတာဒီပြောပြီးအဲ့ဒါအပြည့်ရှိလို့ရှိပြည်သူတွေရဲ့ဘဝချောင်ရည်ပြည့်တယ်ကျွန်တော်တို့ကလက်ရှိဦးသိန်းစိန်အစိုးရအနေနဲ့မြင်သာတဲ့ပြုပြင်ပြောင်းလဲရေးတွေလုပ်ဖို့လိုအပ်နေသေးတယ်လို့လည်းဒေါအောင်ဆန်းစုကြည်ကဆိုပါတယ်ဒီမှာဟိုအလေးနဲ့ထားကြတယ်လို့ပြောပါတယ်ဒါပေမဲ့ဒီဆိုလို့ရှိရင်တော့ဒီလုံဆောင်ချက်တွေရှိတဲ့ဆိုလို့ရှိရင်အားလုံးအတွက်ညီမညီလာဖြစ်ရပါတယ်ဒါဟာဒီတရားဥပဒေမှန်တိုင်းဆိုတော့အားလုံးနဲ့ဆိုင်ပါပဲအားလုံးနဲ့ဆိုင်လို့ဆိုတော့အားလုံးသိနိုင်အောင်လို့ညင်နိုင်အောင်လို့ချင်းချင်းရှားရှားအပြောင်းလဲရတယ်ဆိုတော့ဒီတရင်းစာရှင်းလင်းပွဲမှာသူ့ရဲ့တနစ်တာကာလအတွင်းသမရဦးသိန်းစိန်ဝင်းကြီးဦးအောင်ကြည်တို့နဲ့တွေ့ဆုံဆွေးနွေးခဲ့တယ်လို့ဦးသိန်းစိန်ဆိုရအနေနဲ့ပြုပြင်ပြောင်းလဲမှုတွေရှိခဲ့တယ်လို့လည်းဆိုပါတယ်ဒါပေမဲ့လည်းမြန်မာနိုင်ငံမှာထင်ရှားတဲ့ပြုပြင်ပြောင်းလဲရေးတွေလုပ်မယ်ဆိုရင်တရားဥပဒေစိုးမိုးရေးနဲ့လွတ်လပ်တဲ့တရားဥပဒေစနစ်ဖြစ်ဖို့ပြည်ရင်းငြိမ်းချမ်းရေးလုပ်ဖို့နိုင်ငံရေးအကျဉ်းသားတွေလွှတ်ဖို့ကိုလည်းသူကတိုက်တွန်းသွားခဲ့တာပါ။ဒီနေ့အချိန်ခါမှာအားလုံးကဒီတိုင်းကမှဒီဆိုင်တွေကအစီအလေးရဲ့အကျိုးချက်ဝိုင်းဝန်းပြီးတော့ကိုယ်ကြီးဆောင်ရမ်းနိုင်တော့တယ်လို့ပြောနေပါတယ်။လက်ရှိဖြစ်နေတဲ့တိုင်းရင်းသားစစ်ပွဲတွေနဲ့ပတ်သက်လို့လည်းပြီးခဲ့တဲ့ဇူလိုင်လကသမရဦးတိတ်ဆိန်ထံကိုအဖွင့်ပေးစာပေးပို့ခဲ့တယ်လို့ပြည်တွင်းငြိမ်းချမ်းရေးအတွက်ဆိုသူအနေနဲ့ပါဝင်ကူညီပေးဖို့အသိရှိကြောင်းဒေါ်ဆတ်စုကြည်ကထပ်မံပြောဆိုလိုက်ပါတယ်ခင်ဗျာဒီလိုချင်းလေးအောင်ပါတော့ဆက်လို့ပါဆိုတော့နိုင်ငံရေးအရှင်ကဘယ်လိုကောင်းတာလဲဟာဒီလိုပြည်တိုင်းရှိပါ့မယ်